နေမယ်ကဖိုးတီနာမည်နဲ့လိုက်အောင်ပဲ PTTP ကက်ကက်လို့တည်းလူစားလူကပုပြက်ပြက်ခင်းတိုးတိုးနဲ့စင်းသဘောထားတော့ကောင်းရှာပါတယ်မိမဲဖောင်းမဲ့တကောင်ကြီးဖိုးတီအတွက်အဖော်ရီကတော့တင်းချိုင်းထဲမှာရှိရအလောင်းကောင်တွေသာဖြစ်ပါတယ်ဘာကြောင့်သူ့အဖော်အဖောင်းတွေကအလောင်းကောင်တွေဖြစ်နေရလဲဆိုတော့ထွေထွေထူးထူးမဟုတ်ပါဘူးသူကမตาချင်းတူမตาမြေချပြရတယ်သူ့ဘာရစားတယောက်ဖြစ်နေရကြောင်းပါဖိုးတီရဲ့အင်ကတင်းချိုင်းစီရဲ့ဖိုးတီရဲ့အိယာကရင်ကလဲချင်းထားတဲ့အုပ်ကိုရယ်ဖိုးတီနဲ့တင်းမတူရှင်မကွာရှိနေတဲ့အဖော်ကောင်းကတော့မီးတော့အရှက်ခက်ပြပြတလုံးအလုံးမရှိပါကစီရဲ့ထဲတော်လကောအုပ်ကူကြီးတွေပေါ်လကောဒူးကြီးတစ်ဖက်မြောက်ကထိုင်နေတဲ့တက်ကသူ့ရဲ့စတိုင်အရက်ကတော့ဘာချိုက်တယ်လဲမမေးနဲ့ရေးစားတိုင်းတောက်တဲ့သူဟာအမြဲလိုလိုဖွားဆိုင်တဲ့ငကားစီးပေါ်လိုက်ဒူးကြီးကလည်းဖိုးတီနားကြောင်မှာနေရအမြဲယူထားတတ်ပါသေးတယ်ဒီနေ့ကတစောင်းမှုလာပြီကျော်၃ရက်ရာသီဥတုကတင်အေးလာပြီမလဲအနေငယ်တော့အေးဆက်ဆက်နိုင်ပါတယ်ဖိုးတီမှာတော့တမနက်ခင်းလုံးအုတ်ကူဘော်တက်ကအရက်တော့နေပူစားလုံးရင်အချိန်ဖြုံးနေပါတယ်မုန်းလဲတနားရီလောက်လေးကြာရောကြေးစီတဲ့တင်ညာညာနဲ့အတူဖိုးတီရှိရတင်ချိုင်းစီကိုလူစုလူဝေးတကူကဦးတီလိုလာပါတော့တယ်ဒီကြေးစီထူတဲ့ကိုလွမ်းမိုးထားတာကအယက်သမားဖိုးလုံးရဲ့မယားခွေးမဆုသူပါအမလီကိုဖိုးလုံးရဲ့အသေးစိုးလာကြီးလားကျုပ်ကိုတယောက်တည်းထားခဲ့တော့မှာပေါ့မခွေးမအထင်ကစူးရဲဆိုချက်ပေါ်လာပါတယ်ဖိုးတီအတွက်အစမ်းမဟုတ်ပြီမဲ့လေတင်းဆိုင်လဲပူကြတဲ့ဘလူးပရိတ်တဲ့အဖောင်းကတော့တချို့ချို့နဲ့စုတ်တဲ့တနာကြတယ်မခွေးမမှာတော့ရှိုက်ကရှိုက်ကငွေတစ်ချက်တစ်ချက်တက်တက်လို့ပဲတော့ပါသေးတယ်ကိုဖိုးလုံးရဲ့ဟာခွေးမခွေးမတက်ပါဟာဝိုင်းနေပြီကြပါဦးခွေးမသတိထားတော့လေသူကိုစိတ်ပြုံးပြုံးတော့ပါစီဟဲ့ဒိုက်ပေါ်ပိုးဆောင်သူအပေါင်းကလည်းခွေးမကိုနှိပ်သူနဲ့နေသူနဲ့နှက်သူနဲ့နဲ့ဝရုံးသုံးကဖြစ်ကုန်ကြတယ်ခွေးမမှာတော့အားရပါရငိုထားတာကြောင့်မျိုးလုံးကြီးနှလုံးမှာကျွတ်ထွက်ကြလို့မတဲ့မိုးအိနေပါတယ်ဖိုးတီမှာတော့ခွေးမကိုကြည့်ကရည်ကြည်ချင်းပဲဖြစ်နေပါတယ်လိုက်ပါပိုးဆောင်သူတွေကလည်းဈေးရဲ့အောက်ဘက်မှာအခေါင်းကြီးကိုအသာချလိုက်တော့ခွေးမမှာဒီအခေါင်းကြီးပေါ်တက်ခွာလို့နေပါဖက်ကဖက်ကကျုံးငိုနေပါတော့တယ်ဖိုးတီမှာတော့သူ့ရဲ့လက်ဆွဲတော်ပေါ်သူကြီးကိုကမ်းပြီးမသာရှင်ဖြစ်သူမခွေးမစီကိုဈေးရဲ့ပုံမှာဆင်းလာလိုက်ပါတော့တယ်မခွေးနိုင်ဘူးငါ့ယောက်ျားမတည်ရဘူးအမလီကြုတ်ကိုသာတက်လိုက်ပါတော့လားမိုးနဲ့မင်းရဲ့ဖိုးတီကမခွေးမရဲ့စိတ်ကိုထိမခမရယောက်ျားကတေးပြီလေလူစုကတေးမျိုးချီပါပဲဗျနေမသိလို့ပါဟဲ့ငါယောက်ျားငါ့ဘောတိတ်ကောင်းရှာတာဟဲ့ဒါတော့ဟုတ်သားဗျခမရယောက်ျားကောင်းတာခမရပဲတီးမှာပေါ့ဘယ်နဲ့ကျုပ်ကတီးရမလို့ဗျဖိုးတီလည်းအဖြစ်သေးတဲ့မခွေးမကိုဒီလိုဟိုမြောက်ဒီမြောက်ကောက်ပြောချလိုက်တော့မတလာဖို့တူရီမှာရှီရအခက်ငိုရအခက်နဲ့ပြုံးစီစီဖြစ်ပုံကြတော့တယ်မခွေးမမတော့ဖိုးတီကိုမျက်လုံးစင်းကြီးနဲ့ကြည့်ကောဖိုးတီနင်နင်ဟာတက်ပြဲမီဟေးလုံးကြအောင်ဟာခွေးမစိတ်ထိတ်စိတ်ထိတ်မခွေးမတယောက်ကတော့ငိုလဲငိုရစိတ်လဲဆိုးရနဲ့တကိကိတက်ပြန်တော့တယ်ဖိုးတီမတော့ရည်ကျဲခြင်းနဲ့ခွေးမလည်းဖိုးလုံးကတနေ့ကစုံသွားခြင်းဖြစ်ပါတယ်အเจ้าမတော့အမူးလုံးကချီမျက်စိတသာနဲ့တဲ့ဘွက်သေးကိုနှကောင်းနေကပြတ်မထနိုင်ပဲအသက်ပြောက်သွားခဲ့တယ်မဟုတ်ပါလားဒီချောင်းကလည်းဖိုးတီတီးပါတယ်အလားတူခွေးမကလည်းအခုမှသာတဖိုးလုံးနဲ့လုံးနေရပါရွာရည်လေသူ့လင်းငယ်တွေမနှဲရှိချောင်းကိုဖိုးတီကတီးနေထားပြန်ပါတယ်ဒါကြောင့်လည်းအခုမခွေးမရဲ့မဆားရဝက်ခမဲ့အိုက်တင်တွေချောင်းဖိုးတီမှာတနာဖို့ထက်စိတ်ပင်အတော်ပြတ်နေပါတယ်လူတွေကဝိုင်းဝန်းနေနေကြတော့ခွေးမသတိပြန်လေလားကတဖန်ကိုပြန်တော့တယ်ဖိုးတီမှာတော့မตาမြေချောက်ကိုပဲစကားဆချင်မရကဲကဲမခွေးမငူရလေးရှော့ခမရယောက်ျားဖို့ကျင်းတစ်ခါလေးတူးထားတယ်ဖိုးတီလည်းကွယ်လွန်သူကိုဖိုးလုံးအထွဲ့ချောက်ပေချင်းခက်နေတဲ့ကိုမင်းညာလာပြောတဲ့အချိန်ကလေးကအရင်တည်းတူးထားပြီးဖြစ်ပါတယ်ခွေးမမငိုလို့မစဲသေးခဲပါဗျာနောက်လူတွေလည်းစောင့်နေလောက်ရော့ဖို့အခန်းကိုတစ်ခါလေးမြေချောက်ကိုလောက်ပါဖိုးတီလည်းဒီလိုပြောတော့ယောက်ျားကြီးသုံးလေးယောက်ကအခေါင်းကြီးကိုမြေမြုပ်ဖို့ပြင်ဆင်ကြတော့တယ်ခွေးမမတော့အခေါင်းကြီးနောက်ကိုငိုရင်းသားလိုက်ပါလားတော့မသိရဘူးကိုဖိုးလုံးကြုတ်ကိုမထားခဲ့ပါနဲ့
จ้าบ่าไล่เมเจ้ากูว่าแต่คุยมาสิเจสิกูเท่งดาคุยมาก็เลยเปียวลี่เกลี่แม่ลี่เปียลี่สุดแล้วโพล่งอกองจิเจเน่ฉะไล่ดาเน่ตูว่าตะบ่าเร่คงเสมาร่อเร่ฮ้อคุยมาเปลี่ยนแดกเก้ญีเอ้อลุลงเนี่ยเร่กาโพล่งอะด้วยตันเนี่ยบ่ก้าวบุหนอเจ้ากูโพล่งเน่บ่คว้านเน่ลุบ่ชิงโพลี่เล่สิกก็ไม่ชีลาร่อแกเผียต้ามะเน่เน่ตีจินตะบ้าสู่ตู่บ่ายอหมยุบไปเม้สู่พี่รอปอกพยาในเมียจี้โอตองเลเจยยับไปจีนเน่กูจ้าไล่บ่าร่อเรดีอะคามาคุยมาเลยจิ้มบ่กอกะมันกะแนตวยแทบไปโพธีกูเมซาวจีเน่จิ๋นเซ่ไล่บ่าร่อเรโพธีกาล่วยไปบะตู้มาตีไล่เม้มะเถกิซาวิซารีปี่รอมาคุยมาเน่มาตาไล่บ่าโป้ซองตู่เรตีนใจเน่มาอชูชูถั่วตั้วจาจีไปโพธีมารอแล่เจียนเย่บ้านเน่กูซวยกาเสียเป็ดจีบ่กอตัดตั้วบ่าร่อเรกูบูดิพี่กูบูดิเฮ้บดูลงหาพูดิเลยพูลงอลองเมียชะเพียนาอะแยตอกก็เสียบ่เม็งกระเนไอ้เปียวนี่ลงชีทีเดตะโซเดียวเยโคตันจองนูลาเกยาร่อเรอะตันปันชิมายัวเรกานวาจองดาลีตาทุบาเอ้ตาทุบากี้ซาเลยกี้ซาก็รอทุดุดุๆบ่ฮอบบ่าวเผียแมคเกเมียนตาลีท่นท่อวายโยกานี่ซ้องตั่วลูเรเผียเฮ้ห่าวล่ะคลีอ่ะคุมาบะเนเน่เวชีดีอ่ะตองนี่ไม่ปี้ตะปี้เวชีดีเด้เผียวันโยกาสรอกยัวเรกะลูเรกะแลกูมาจอกลอมะแน่เพียงเวอาจินมีช่ามะลอเอราจอกโกจีนแอพโลโลไลดาเบ้เผียฮ่าเมนงอะแลอคูยะเดวันโยกาเนจีเตนีจอกบะล่ะตะนี้ออกมาเตียวเอราจองเผียวดอกพ่อเผียจีนนี่ตะชินตาลุบี้ทาลายจอกเลนอออีเต็งหยอกอเมเอเองาลุถะปี้ไลเมน้อจองตาตาทุเลยโพธิโกนุษักกาคัดตุตุเปลี่ยนถั่วตอบาร่อเรโพธิมารอตะซุซุมวยตะซุซุตีนีจาเรปูรุสินริโกจิกาณีสินตันเวกายานีบาร่อเรทูจาระกาอะกุยะปายเนมาเบหนีไดลุลุลูรีตีนีเดอัจฉะบาลูเมียวๆตีเดอะเลียวโพธิจีนเมียวๆทูกูเมียวๆลุกกาปัสเซนเมียวๆยาบิเมเรอะตออะตอเปนเบ้มาเรอ๋อลูรีลูรีอะไรตีนี่จ้าล่ะพี่งาโลตู้บ่ายาซากูบ่ตะนาวุทีเน่เฮ้โพธิเล่แล้วเจ๋อเหย่บ้านนี่กูชิงกาบ่ตาจีนอติตู้บ่เสียเอ๋อผมมาซิงเก้ไล่บ่าร่อเร่ดีกลีมะตาถั่วจีนดูนี่ซิมาเบ้นาวเตวันยอกกาเน่ตีเอ๋อปั่นชิเม้อลองตะลองเล่เสียเอ๋อผมกูยောက်ละเก้บ่าร่อเร่อะแมเม้ยั่วเร่มาเล่กาลาวันยอกกาเร่อะฉิงกาบ่ฮู้ผิดพี่ลูรี่เล่หนีดานีบ่าตีนี่ห่าก่อโพธิอติซ้องมากูเซ่ตะติยอกกาเล่ผิดตาหมอဒီနေ့ဒီဘာကမနေ့ပြန်အားချင်းချနေဖိုးတင်မှာအလုံးရှုံမဲမသိရှုပ်ခေရပါတော့တယ်ဖိုးတင်တေးတောက်ကွာမြတ်တာကြီးနော်တလုံးတော့ထက်ကြဟေးဖိုးတင်နဲ့ဓာတိတို့နေအောင်မြတ်တာအရေးဆိုင်မှာစုံမိကြတယ်ငါမနေ့ရနှလုံးပေါက်ထားတာကွာမင်းကိုမပြူးစူးရလေကြာပြီမို့ငါကောင်ကြီးဓာတိရဒီလိုစကားဆက်လိုက်တော့တယ်ဟာဒေဟုတ်ပါလားမင်းကနှလုံးနေပါတယ်တော့ပေါက်နေတယ်ပေါ့ငါစီဖိုးတွေပါကွာဒီကအရေးဆိုင်ပါရှင်မြတ်တော်လေပလင်းတလုံးကိုဆွေးကသူတို့အနားရောက်လာတော့တယ်အမီးရောဘာယုံးမလဲကိုဘိုးတီတံမြာသီးနဲ့စားနေချောက်ကွာဟာမင်းကလေငါချွေးပါမင်းဟာမြတ်တာကြွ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 လေးနဲ့ကောင်းတော့ယူလာခဲ့ကွာရမယ်ကိုတော်တီမြတ်တော်လေအမီးယူဖို့ထွက်သွားတော့တယ်ဒီကားဘိုးဒီကားမင်းနှလုံးပေါက်တယ်ဆိုမှငါသတိရတယ်ငါလဲအောင်ပါလီထီထိုးထားတယ်ကွာပြောပြီးတော့သူရဲ့ခံရင်းတွေအင်းကြီးအိတ်ကဲအထင်းမှာထီလက်မလေးတစ်ဆောင်ကိုတာတီးကိုထုတ်ပြလိုက်တော့တယ်။ဟာ၊သူ့ဘဝရစားကထီလေးပါးတောင်ထိုးနေပါဘောလား။သူ့ဘဝရစားဖြစ်တိုင်းထီမထိုးရဘူးလို့ဘသူအမိန့်ထုတ်ထားလို့လဲတာတီးဟာ။ဖိုးတီအပြောကတာတီးလည်းနားထောင်ရင်မာမင်းဟာနေတိုင်းမသာကောင်းနေနဲ့ပတ်သက်နေရလေ။ဘယ်နဲ့လို့လက်ရှိပါမလဲကွာ။အဲ့တော့မင်းထုတ်ထားတဲ့ထီကပေါက်နေပါမလား။ချီဘပြောဆိုလိုက်ပါတယ်။မင်းမလည်းခက်ပါကွာ။အာပြုတ်ပြမယ်သူဝရစာရဲ့အတိတ်ပဲကောမသိရလားသူဝရစာဆိုမှတော့မตาချင်းသူရဲ့တင်းဆိုင်ဆောင်ပေါ်ကောဘောင်းထွေထွေတူတူပြောချင်လို့လေအဲမှာခက်တာပေါ်တာတိယမင်းတို့လူတွေကမตาဆိုကြောက်ကြတယ်တင်းဆိုင်ဆိုမတတိကြဘူးဒါပေမဲ့လည်းမင်းတို့ဒီတင်းဆိုင်ဆိုရနဲ့ရှောင်လွှဲနိုင်လို့လားနောက်ပြီးတော့မင်းတို့တွေကတင်းဆိုင်ဆိုရင်ဘာလို့လို့ညာလို့လို့ရှုံးတယ်လို့လို့ကြောက်တယ်လို့လို့နဲ့နေတဲ့အကောင့်တွေပြစ်သွင်းနေတယ်မင်းတို့ပစက်ပေါက်တွေကမှတကယ်တင်းချိုင်းကွာ
ဒီကတာတီလေခေါင်းတစ်ဆက်ဆက်ညိတ်ကထောက်ခံလိုက်ပါတော့တယ်။အေးမင်းပြောရလေဟုတ်တုတ်တုတ်ရှိသားကွာ။ဒါနဲ့သူ့ဘာရစားဆိုတဲ့အထိပဲရောပြောစမ်းပါ။အာမင်္ဂလာပေါ်ကွာ။အာမင်္ဂလာဆိုတော့ခေါင်းလားစိုးလား။စိုးတယ်ဖိုးတီ။အေးအဲ့လိုပဲကွာ။အာသူ့ဘာဆိုတော့ရှိမှဘီအခေအောင်အာဆိုတော့ပါလို့မကောင်းမြတ်ချေမင်္ဂလာမရှိခြင်းလို့အထိပဲရတယ်။ကဲငါတူပါရစာတူပါဆိုတာအာတူပါကိုအာဖြုတ်ထားတော့မကောင်းမြတ်ချင်းစန့်ချင်ပဲကောင်းမြတ်ချင်းပေါ့ရာစာဆိုရလေဘယင်မင်းလို့အထိပ္ပယ်ရပြန်တယ်အဲ့တော့တူပါရစာဆိုတာကောင်းမြတ်ချင်းတွေရဲ့အရှင်သခင်ကောင်းမြတ်ချင်းတွေရဲ့ဘယင်လို့အထိပ္ပယ်ရတကွာအဲ့တော့ငါတူထားတဲ့ဒီကဒီလောက်ကောငါအသိစုကြီးပေါ့မှာအဲ့ချိန်ကျတော့ငါမင်းကိုအရေးအဝါတိုက်မယ်ကွာမင်းပြောတော့လေဟုတ်နေရပဲဒါပေမဲ့ရှုပ်တယ်ကွာမသိချင်တော့ဒါဒီလေစိတ်ရှုပ်သွားတယ်ခေါင်းကိုတပြင်းပြင်းကုတ်ရင်အရက်ခွက်ကိုကွက်ကနေနေအောင်ကောက်မော်ပြလိုက်ပါတော့တယ်ခုရပိုင်းတယ်ရောင်းအလူတွေဝမ်းရောက်ကနေအတော်သေးနေကြရဲ့နော်အေးဟုတ်တယ်ဘုဒ္ဓီအောင်ဝမ်းရောက်ကဆိုတော့တည့်ရတိုင်းပဲကူးလွယ်ဖြစ်လွယ်တည်လွယ်လေကွာဟုတ်ပါကွာငါမလဲတရက်ကိုမသားချင်းသုံးချင်းတဲ့မနှဲကိုတူးနေရတော့လူလဲကြရင်လက်ပြုတ်တော့မယ်ကန်ဒရိုက်ဆွဲပြီးဂျင်းတွေကြိုတူးထားမှထင်းနေဟေးဖိုးတီဒီလိုအရှုံးဖောက်ပြောတာကိုတာတီကသဘောမကျရနဲ့မတော်ချင်းကြိုတူးထားကတော့သဘောမကျဘူးဖိုးတီပြီးရင်ရှေးလူကြီးတွေပြောတာကတော့ကြိုမတူးကောင်းဘူးတဲ့ဘာဖြစ်တတ်တယ်တော့ငါလည်းမသိဘူးအယူဆတွေပါကွာအဲ့လိုပြောလို့မရဘူးကွာရှေးထုံးလည်းမဖင်နဲ့ဈေးထုံးလည်းမကျွန်နဲ့တဲ့မလုံကောင်းတော့ကူတော့မလုံတာပဲကောင်းပါလေဖိုးတီရာဒီကောင်ဖိုးတီလည်းတာတီစကားကိုထောက်ခံတဲ့လားကောင်းကိုတဆက်ဆက်ငြိမ့်ပြလိုက်ပါတော့တယ်။အေးနောက်တစ်ခုရှိသေးရဲ့ဖိုးတီအောင်ဟိုတလောကတည်သွားတဲ့ဖိုးလုံးမရခွေးမအကြောင်းလေ။ဘာလဲခွေးမလင်းနောက်လိုက်သွားလို့လား။ဖိုးတီဒီလိုပြောလိုက်တော့တာတီလည်းလမ်းနေတဲ့သူ့ပေါင်းတော့ပြန်ကနေရှာလိုက်ပြီ။အမှန်မဲ့ငါကောင်ရှိလင်းသေးရတလောမပြေသေးဘူး။ဒင်းရရွာထောင်ဝင်းကငမဲတိုးမောင်နောက်ကိုလိုက်ပြေးသွားပြီလေဟာ။ဟာဟာထင်းတော့ထင်းသားကွာ။ဒါရီကြောင့်ငါအခုချိန်ထိမိမမယူတာတာဒီရေဖိုးတီကကြော်ညာဝင်လိုက်သေးတယ်တာဒီကလည်းဖိုးလို့မရခွေးမအကြောင်းပြောရင်မန်ပါသွန်းအန်ထူပါတယ်အဲ့ဒါပြောတော့မိမတွေမြောက်ခုတစ်မျိုးတော်ကြတစ်မျိုးနဲ့မရှိမကောင်းရှိမကောင်းနေပါကွာအောက်မှာမိမကျန်းစင်ကြီးကိုဘယ်တော့ပို့ထားတော့အချိုးမပြေလို့ဖနှုံးနဲ့ပေါက်ခဲ့တယ်အိမ်မှာငိုပြီးကျန်းခဲ့ထင်မော့ကွာစကားပြီးမစုံလိုက်တာတီဆိုပြီးတော့တန်ရှီဆွဲလိုက်တဲ့အတန်ကြီးထပ်ပေါ်လာပါတော့တယ်အတန်မှာအရေးဆန်အပြင်ဘက်ကဖြစ်ရတူပါတယ်ဟာဂျင်းစီမကြီးလိုက်လာပါဟာတာတီလည်းတော့နေမှာပြတ်ရခက်တော့ပါတော့တယ်တာတီမြာဂျင်းစီမကြီးမှာအရေးဆန်တွေကိုခြေလဲကျဲကြီးတွေနဲ့တတိုင်းတိုင်းဝင်ရောက်လာပါတယ်ကိုတာတီရှေခွေးမတုတ်တဲ့အရေးတွေတောက်နေပြန်မလားမဟုတ်ပါဘူးမိမရေဖိုးတီနဲ့စုံတော့လေးပါကွာကြက်ကြက်လုံးတော့ဒီလိုကပဲအရက်ကတက်လို့ရှင့်ငယ်ပေါင်းဖိုးလုံးနဲ့ကြော်သွားပြီသူ့နောက်လိုက်သွားချင်လို့လားလာအခုထားငါတော်တော့မယ်နော်ဖိုးတီဒါဒီလေဖိုးတီကိုဆက်ပြီးဆက်ပြီးမင်းတားနဲ့နှုတ်ဆက်လိုက်ပြီစောင့်အောင်စောင့်အောင်ထပ်သွားရဲ့မရဖြစ်သူဂျန်းစီမနောက်ကိုလိုက်သွားပါတော့တယ်ရှင်ပြီးရှောက်လိုက်တော့ဂျန်းစီမနဲ့တာတီမစင်နေစိတ်ပမာဂျန်းစီမကြီးမှာနာမည်နဲ့လိုက်အောင်ပဲလူကောင်ထွက်ထွက်ခက်ချက်ချင်းကြီးပါတာတီမှာတော့ဆင်းချင်ပဲဖိုးတီလည်းခက်သွသွထွက်သွားတယ်သူတို့လေမြားနှစ်ယောက်ကိုကြည့်ကပြုံးလိုက်ရတာကြံခဲ့ပါတော့တယ်ပစက်မှလည်းအိုးမိမမင်းပြောသလိုပဲမရှိမကောင်းရှိမကောင်းမှလားတာတီဆိုပြီးတော့ရေရွရေမွန်လိုက်ပါတော့တယ်ဒီနေ့ကဒီစင်မာလာတီးရနေရာသီဥတုကခံမိုင်းမှလေသိမကြည့်လည်းနဲ့အနေထားပါမနက်ခင်း9နာရီကျော်လာတဲ့အချိန်နေရောင်မှာတပြောင်းမှမကြသေးတင်းဆိုင်ကုန်းကြီးထဲမှာလည်းတိတ်ဆိတ်ချောက်ခဲလို့နေပါတယ်ဇေယျနဲ့ပဲညောင်မိုးစီပင်ကြီးပေါ်မှာကြီးကန်းတအုပ်ကလည်းတအားအားနဲ့ညီတန်ပေးပြီးတစုံတယောက်ကိုစောင့်မျှော်နေသလိုဒီနေ့တိုက်ခဲ့တဲ့လေတွေကစောင်းရဲ့အေးအထက်ကိုပုံမူယူဆောင်လာတဲ့အလားစိတ်ငါစိတ်ငါဒီချိန်မှာပဲတင်းဆိုင်ထဲကိုလူလေးယောက်ခန့်ကဥတီဝင်လာပါတော့တယ်အဲ့ဒီလူလေးယောက်မှာရွာထဲကလူတွေဖြစ်ပြီးတတိဦးဟောပါလေရှေဆုံးကပါလာပါတယ်အေကနာတစုံတယောက်များတည်သွားလို့လားဖိုးတီမှာတော့
ตู้เย็นนี่อย่าเสียเปล่ามาชิมนี่บ่าปอดูเลยเนี่ยดูปอดูไปมาเสียเป็นแค่หนุ่มๆเลยจะลงกูรอแต่จีรุ่งเพื่อนเล่นมีนี่อย่าบ่าเลยพูดดีเฮ้พูดดีแต่จีอู้อ่ะบ่าเล่นแต่พิลัยพิมเลยพูดดีสิมาตู้เย็นเนี่ยมันจะยาแต่นี่ยากูอพอเลยตัวนี้ดูบ่าเลยตาดูเสียบ่เจ้าจีเสมาพูดดีสิขอละกันฮู้ดีจีงาจังมาตาดูเลยแต่จีพิลัยใจเสียบ่พี่เด็ดตัวก้าเบบี้วัยยาโก้จีเกนจังมาชาวพี่เป็นมาเลยพูดดีกว่ามาดีอ่ะกูพูดดีไม่ชิบุติจีฮ่าเยจีก็สาบเบี้ยวเสียสิเอซูมาดีกว่าอะไรเป็ดตัวทุ่งนี่เลยไม่ดีอ่ะจีโน่ที่น่ารู้ว่าชาจีไล่มาติจีพูดดีแต่เงี้ยจีตาดีเลยแต่จีรู้เนี่ยดูป่าละป่าเลยแต่จีอู้อ่ะป่าตาดีตาทุ่งเนี่ยดูเจ้าที่เอามาลอยจะลงกูลอยทะเลเมื่อไหร่เสียงอยากจะจีอู้ป่าเอริก้าแต่จีเลยเอริอยากจะไปกูเลิกอ่ะขนาดน้องมาเย่พูดที่อพอลีตัวนี้ที่เนี่ยเปล่าฮู้ฮู้ยาวอะไรที่จีไม่น่าจะเรียนเปล่าบุ๋มจะสอนมาบ่เอ๋เกวข้าเลยที่กองเป๋มาไม่ตัวจะบ่าวแต่จีเนี่ยที่รู้ชีวิตจ้าดีด้วยเปล่าไม่ด้วยวุ้ดที่จีพูดที่พูดที่พูดที่ดาวลองเจอแล้วตาดูก้าแต่จีดีมาเปล่าดีมาสบายเล่นโอบาร์เลยตาจังว่าจะจีรุตัวยองเลยตาดูก็ยาเต็งจะมีกุหลาบในยาสีโอชาวตัวจ้าเลยตัวมีนายอะไรเช้ามาเช้ามาหาลุงมันมีอย่างดีเลยมาตาเจ้าตีจีฮะตาดูยาไม่อะไรมาตาเจ้าตัวยาวเล่นจ้าเลยตาดีอ่ะตาดูสวยกว่าเลยอ่ะงาเลยบาร์เลยดีกว่าตีจีอ่ะดีที่เนี่ยเธอชาวมาลุตีตีละท่าจีมาตีบุตีจีลุงเนี่ยเขามีมองส่งไปทำมาตีได้บ่มาตาเอ๋บ้านยาวมันชิบุล่ะมันชิบุเปล่าตัวจี้อ่ะตาดีเอ๋เพียวจ้าตัวจี้เลยพูดดีอ่ะมาตาเจ้าจูดูด่าพี่จ้าเชี่ยสามีทว่าเราเลยทุเสมาเบ้กูตาจี้เนี่ยตัวจี้ที่อยู่เมียนาจะว่าอุ้มอยู่ตาดูยังแตงอ่ะแต่แผ่นทั่วปอลาเบียมาเราเลยตาดูยังแตงอ่ะปองแม่มาหอบบ่าเที่ยงตรงลงเนี่ยจูบาร์เลยตัวจี้เลยน้าจ้องนาฬิตาดูเขาอย่างมาเล่นมาแกงกูเช่าโต้ฮะพูดดิแม่มาเลยซ้อนซ้อนมาตาจีจีเนี่ยมาเล่นมาแกงโอ้กูพูดเวลีมาจ้อมีกันยิ่งแต่เนี่ยพูดดิแต่จีรู้ยาวเลยกูเป้ตุ้ดีเอ็มดูตาดีดีกว่ามูบีเอ็บยองเนี่ยละไม่ดีนู้นเลยเซ่ตาดีเลยโอ้กูรีบมาจ้อมีจ่าเลยพูดดีเอ็มมองกูอัตตาแกงเลยบาร์เลยพูดดีเอ็มมองนี่มาอีเสดตองเดียวเฮ้ยของพูดีพูดีพูดีมาพี่มาทุนไหนเนาะตาที่ลงนู่นไรเดียดได้พูดีมาเหรอจอมีได้เนี่ยมาแต่พักกูเลี้ยจ่าตัวบาดเลยแต่จีเลยพูดีเนาะมีตู้เกิดตัวไรพี่เนาะพูดีเต็มชีวตาดีพี่พูดีเต็มชีวหูแล้วที่จีพูดีเต็มวิหารฮะพูดีเปล่าจอดเนี่ยจะพูดีอ่ะก้องจีบาเปล่าบางทีสัตย์ยามาเลยเฮียงพูดีท่าว่าฮะท่าเจ้ามาไม่มาตีงาตีเลยตีละฮะฮู้มาไม่ที่งาตีสุจีเปล่าหรอกไม่งาตีลาพี่เลยที่เดียวจีกว่าไม่งี้สามีหรอกงาโคลาเบบี้ดีกว่าไม่เปล่าง้าเย้วว่าใจบาสูท่าว่ากว่าเฮียงเฮียงพูดีจ้าดีมาหรอกอยากจะจีเจมี่มีอีวันก็งูเดินจีเนี่ยพูดีว่าลูกกันลูกกันโน่นีว่าหรอกเลยแต่จีมาเลยกองไอ้ใส่เลยตาจีรู้เนี่ยถูกบ้าอะไรที่เดจีมาเลยสิมันกองพี่ก้าแค่ด้วยนี่ว่าเราเลยพูดที่มาเราเลี้ยจานี่ดีใจที่เล่นแม่คลีวยาวไปเลยมาจีจีปองสู้กันเลยที่เล่นแม่ลีมาเราเนี่ยหนุ่ยเชี่ยก้าสู้สู้นี่ว่าวีพูดที่มาแต่ไม่เชียวตู้ยาอาลงก้าจ่อขันลูกตัวว่าวียังกับมุมเนี่ยมาตาจีจูดูอ่ะเย่ตอนเอี้ยบตอนดูว่าเลยเย่แต่กูก้าอีเจงว่าแอนดูไหนเดี๋ยวพูดดีที่แม่เคยรีดละทำมาไม่พอไม่บอกพูดดีอ่ะงาไม่ออกมาพิจารณาแม้แต่จีนส่วนจะดูลูกกองเนี่ยยังไม่พูดลูกงาพิจารณาดีกว่างาพิจารณาพูดพูดดีอ่ะไม่ไม่โอ้ฮะตาดีพิจารณาไปพูดดีเถอะแม้แต่จีนจะดูไม่ลูกละที่ลูกส่วนพูดดีมาตู้จะดูได้เจงอ่ะตู้จะพิจารณาสิเขาไม่เอาละแต่สั่งลูกละพูดดีมูมูเนี่ยมันเสียไม่เจ็บพิมูเนี่ยเจ้าจังละตาดีพิจารณาไป
လုံးတင်းတဲ့အရာကိုလုပ်ခဲ့မိလို့တမလုံကနေဖိုးတီတယောက်နောင်တရနိုင်မဲဆိုရင်ရောဖုန်ကြီးเจ้าစီမှာထုံးစီတီအစ်တကလေးကဖြူဝေးတောက်ပြောင်လို့လေအွေတချွင်ချွင်မြည်သွားတယ်ဈေးတိတ်ပဲမှာဆဲလေတန်လေးတွေကတာယာနာပြောဝဲကောင်းလာပါတယ်ထိုးစီတီရဲ့အခြေဘက်မှာတော့တည်တဲ့လောက်ပါဆိုထွေးထုတ်ထားတယ်အမီနာမာလေးတခုဒူးဘရာဆာဖိုးတီအားရည်စူး၍စူပြီးတော့ပဲဖြစ်နေပါတော့တယ်ဟုတ်ကဲ့နောက်ဆုံးစာချုပ်လေးတခုကတော့ဖိုးတီကန်ထူးခဲ့တဲ့ထီလက်မှတ်လေးမှာငါးသိန်းစုကြီးကိုတကြီးနဲ့တာတီတို့သဘောတူထုတ်ယူခဲ့ကြပြီးရနော်လျှော်ထဲမှာလန်တသားတွေကိုဖိုးတီအမီနဲ့ရည်စူးကောင်းမှုပြုပေးကြတယ်အလားတူပဲရည်ရင်းရည်ကန်တွေစူပေါင်းရှင်ပြူအလိုတွေအတွက်ဒိုင်ကာဖိုးတီဝီရီ၎င်းကောင်းမှုပြုပေးကြပြန်ပါတယ်သူဝရစာကိုဖိုးတီတယောက်ကောင်းရာသူကတိလာပါစေဟုတ်ကဲ့ပါခင်ဗျာဒီဆက်လက်လေးကတော့ဒီလောက်နဲ့ပဲအဆုံးသတ်သွားရခင်ဗျာ